မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ကျွန်တို့ဒီကနေ့ယဟန္တာအပေါင်းအဖွဲ့ကိုကျင်းပကြပါတယ်ခရစ်တော်ရဲ့အသင်းတော်ဟာအောင်မြင်ပြီးတဲ့အသင်းတော်ဒုက္ခခံစားနေရတဲ့အသင်းတော်နဲ့တိုက်ပွဲဝင်နေတဲ့အသင်းတော်ဆိုပြီးတော့မှအခြေအနေ၃မျိုးကိုတွေ့ရပါတယ်ယဟန္တာအပေါင်းအဖွဲ့ဟာဆိုရင်အောင်မြင်ပြီးတဲ့အသင်းတော်ကိုဂုဏ်ပြုခြင်းဖြစ်ပြီးတော့မှသူတို့ကိုအားကျအတူယူနိုင်ဖို့အတွက်စိန်ခေါ်ခြင်းတစ်မျိုးလည်းပဲဖြစ်ပါတယ်ကျွန်တို့ဒီလောကမှာရှိစဉ်အခက်အခဲကြားကနေပြီးတော့မှယောသားကြိုးစားယုံကန်ခြင်းအပြင်သိုးတငယ်ရဲ့သွေးမှာစေးကြောတန့်စင်ခံပြီးတဲ့သူတွေဖြစ်ပါတယ်အသင်းတော်မှာတရားဝင်အတိအမှတ်ပြုထားတဲ့ယဟန္တာများသာမကဘဲနဲ့ကောင်းကင်ရွှေနိုင်ငံတော်ကိုရောက်ရှိနေတဲ့ကျွန်တို့ရဲ့ညီကိုမောင်နှမမိသားစုဝင်တွေချစ်ခင်ရတဲ့မိတ်ဆွေဆွေမျိုးသားချင်းများအားလုံးအတွက်ကျင်းပတဲ့ပွဲဖြစ်ပါတယ်။သူတို့တွေကောင်းကင်နိုင်ငံတော်ရဲ့စီးစိမ်ချမ်းသာပျော်ရွှင်မှုကိုဖျားသခင်ဂရုထားတဲ့အတိုင်းဒီနေ့ကြားနာရတဲ့ရှင်မတေဥခန်းကြီး9တစ်ကနေ7မှာပါတဲ့ဂရုအတိုင်းခံစားကြရတယ်။ဒီဒုက္ခရွှေနိုင်ငံတော်ကိုရောက်ရှိနေတဲ့သူတွေအင်မတန်များပြားရဲဆိုတဲ့အကြောင်းကိုလည်းပဲဗျာဒိတ်ကျမ်းအခန်းကြီး9မှာရှင်ယောဟန်ရဲ့ယူပါယုံအတိုင်းတွေ့ရပါတယ်။အဲကျွန်တော်တို့တွေရဲ့ဒီယုံကြည်ထားတဲ့အတိုင်းသူတို့သူမြတ်အပေါင်းဟာတလုံးတဝါးဖြစ်တယ်ဆိုတဲ့အချက်ဟာတန်ရှင်သောယဟန်နာများဟာကျွန်တော်တို့အတွက်ကောင်းငင်ဘုံကနေပြီးတော့မှဆူတောင်းပေးနေတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။တခါတည်းရန်ကျွန်တော်တို့မိသားစုဝင်တွေဆွေမျိုးမိတ်ဆွေနဲ့ချစ်ခင်ရတဲ့သူတွေအသက်ရှင်နေသေးတဲ့ကျွန်တော်တို့အတွက်ဆူတောင်းပေးနေတယ်ဆိုတာကိုကျွန်တော်တို့ခံစားရတယ်ကျွန်တော်တို့စဉ်းစားစရာတစ်ခုကတော့ကျွန်တော်တို့အသက်ရှင်တာပဲဖြစ်ဖြစ်ဆုံးပါသားတာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ကိုယ်စိတ်နှုတ်အကျင့်တို့ဟာဖျားသခင်ရဲ့ဘုန်းကုန်တော်ကိုကြီးမြတ်စေဖို့ပါပဲသူတစ်ပါးတွေဟာလည်းပဲကျွန်တော်တို့ကိုတွေ့တဲ့အခါမှာကောင်းကင်ဘုံမှာရှိတဲ့အဖခင်တော်ဖျားရဲ့ဘုန်းတော်ကုံတော်ကိုချီးမွမ်းနိုင်ဖို့ဖြစ်ပါတယ်။ဒါကြောင့်မို့လို့လည်းပဲအမိကက်သလစ်အသင်းတော်အနေနဲ့ယဟန္တာသူတော်သူမြတ်တို့ရဲ့ရုပ်ပုံပကြီးဘုဘုလက်ရခြေရာတွေကိုထားရှိပြီးတော့မှသရာတရားတိုးပွားဖို့အတွက်အခွင့်ပေးခြင်းဖြစ်ပါတယ်။ကျွန်တော်တို့ဖျားကြောင်သွားတဲ့အခါဖျားသင့်ရှေ့မှာဆူတောင်းတဲ့အခါမှာယဟန္တာတွေရဲ့ပုံဘုဘုပကြီးတွေကိုကျွန်တော်တို့လက်နဲ့ထိတယ်တချို့နှုတ်ခမ်းလေးနဲ့နှာခေါင်းလေးနဲ့နန်းရှုံအယူသေးပေးကြပါလေ။ဒါဟာလှပပြီးတော့မှကောင်းမွန်တဲ့အလေးစရိုက်တစ်ခုမျိုးရတစ်ခုဖြစ်တယ်။သို့တော်လည်းပဲပို့ပြီးတော့မှအရေးကြီးတာကဒီယဟန္တာသူတော်သူမြတ်တို့ရဲ့အကျင့်စရိုက်ပုံသက်တည်ကောင်းနဲ့အသက်ရှင်ဖို့ကိုအတူယူခြင်းပဲဖြစ်ပါလေ။ဒီယဟန္တာသူတော်သူများများကိုကျွန်တော်တို့ရဲ့မျက်စိနဲ့မြင်ခြင်းဖြင့်အထည်အတွေ့အာယုံများဖြင့်သိရှိယုံသာမကကောင်းငယ်တမန်တော်များနဲ့အတူကျွန်တော်တို့အတွက်ဆူတောင်းပေးနေတဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့အချိန်ယဟန္တာသူတော်သူမြတ်တွေဟာကောင်းငယ်နိုင်ငံတော်မှာစောင့်ကြိုနေမှာအမှန်ပဲဖြစ်တယ်ဒီယုံကြည်ချက်ဟာကျွန်တော်တို့တည်ဆုံးသွားတဲ့အခါမိမိအပြစ်အတွက်ငရဲငယ်မှာအပြစ်ဒဏ်ဆက်ဖြစ်နေရတဲ့အချိန်မှာခွန်အားတစ်ခုအားစီးတစ်ခွက်ပဲဖြစ်ပါတယ်ဒီတည်ဆုံးချိန်နီးတဲ့ချစ်ချင်းခွင့်လွှတ်ခြင်းတရားများကိုအများဆုံးတွေ့နိုင်တယ်ကျွန်တော်တို့အားလုံးသေသူရှင်သူတို့ဟာဆူတောင်းပေးခြင်းအပြင်သခင်ခရစ်တော်ရဲ့လဝါးကားတိုင်းပတ်လည်မှာရှိပြီးတော့မှသခင်ခရစ်တော်ရဲ့ရှင်မြန်ထမြောက်ခြင်း၌လည်းပဲပြန်လည်ပေါင်းစည်းကြပါစို့ကြားနာသူအပေါင်းနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ။